အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကတော့ BFS Grade 11 Section 1မှာပညာသင်ကြားနေတဲ့ကျောင်းသားကျောင်းသူတွေပဲဖြစ်ပါတယ်ကျွန်တော်တို့ဘွဲကတော့ Group 2ပါဒီကနေ့ကျွန်တော်တို့ပြောပြသွားမယ့်အကြောင်းရင်းလေးကတော့စားတောက်ထုတ်ဖို့အမိုက်ဆိုတာနံပါတ်1စားတောက်ကုန်တွေမှာ plastic အမြောက်များတုံးလာခြင်းနံပါတ်2 plastic များတဲ့စားတောက်ကုန်တွေကိုတတ်နိုင်တဲ့များရှော့ချနိုင်ဖို့နံပါတ်3 plastic အစားတဘာဝကထုတ်ပေးတဲ့စက်ကူတို့တရွက်တို့အစားထိုးထုတ်လုပ်ဖို့လိုကြောင်းနံပါတ်4ခြေပြတ်ဖို့လွယ်ကူတဲ့ plastic အစားထိုးထုတ်ဖို့ဖြစ်စီ၍အကြောင်းပြောပြတော့မှာဖြစ်ပါတယ်ဒါကြောင့်မိဘပြည်သူများနဲ့ကျောင်းသားကျောင်းသူဆရာဆရာမများလိုက်ပါကြည့်ရှုနားဆင်ပေးကြပါရဲ့မေတ္တာတိုက်တွန်းနှိုးဆော်လိုက်ရပါတယ်ခင်ဗျာယနေ့ကမှာတော့ plastic တွေဟာနေရာတကာမှာရှိနေကြပါတယ်လူများစုကလည်းတစ်ခါတော့ plastic ပစ္စည်းတွေကိုနေ့စဉ်ဆွံ့ပြစ်နေတဲ့ကြောင့်နေတာကြောင့်အမိုက်ပုံကြီးတွေများပြားလာပါတော့တယ်ဒီ plastic များဟာပုံမှန်အားဖြင့်ဆွံ့ပြစ်မသွားဘဲနဲ့မြေကြီးနဲ့မြေအောက်ရေတွေကိုအစိတ်တွေအနေနဲ့စီးဝင်သွားကြပါတယ်plastic များမှာနေရင်နဲ့ပုံရိပ်ရာဓာတ်ဥတုရှိနေများကြောင့်မျက်နှာပင်များကျွတ်ဆက်လာပြီး macro ပိုင်းဆိုင်လေးများဖြစ်ပြိုကွဲသွားကရေလိုင်းနဲ့လေတိုက်ခတ်မှုတို့ကြောင့်ပြန့်နှံ့မြောပါသွားကြပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ဟာထိုင်းနောက်ပိုင်းမှာဝီလန်ငါးတကောင်ဒီ plastic အိမ်များစားသုံးမိ၍တည်ဆုံးသွားတဲ့တဲ့တဲ့ဘက်ကိုလည်းတွေ့ရှိခဲ့ရပါတယ် plastic ပစ္စည်းတွေကိုဘာကြောင့်ချက်ဆောင်တင်တာလဲမြစ်တွေရှောင်းတွေရေမြောင်းတွေထဲမှာအလွယ်တကူတွေ့နိုင်တာကတော့ကျွတ်ကျွတ်တွေနဲ့ plastic ပုခွန်တွေပါပဲရည်စည်းရလာကိုပိတ်ဆို့စင်နိုင်ပြီးပုံဝင်ကျင်ညံမှုကဖြစ်စေနိုင်တဲ့ဒီ plastic ဆွံ့ပြစ်ပစ္စည်းတွေကစီကံမဲ့အမိုက်ဆွံ့ပြစ်မှုနဲ့ဆက်ဆက်နေပါတယ်။အခြားဆွံ့ပြစ်ပစ္စည်းတွေနဲ့မတူတာကကျွတ်ကျွတ်တွေ plastic နဲ့ပြုလုပ်ထားတဲ့သုံးဆောင်တွေဟာအသုံးပြုရတာလွယ်ကူသက်သာဖြစ်ပေမဲ့နှစ်ပေါင်းတော်ကြာထိမဆွေးမြေ့နိုင်တဲ့အကြောင်းပါ။ဒါကြောင့်ကမ္ဘာမြေရဲ့တဘောပုံဝင်ကျင်ကိုညင်ညံ့စေတဲ့အပြင်အပင်နဲ့တက်တော်ဝါတွေရဲ့ရှင်သန်ရေးကိုပါကြီးမားစွာထိခိုက်စေပါတယ်။ကျွန်တော်တို့ငယ်စဉ်အရဆိုရင်ကျွတ်ကျွတ်တွေကိုအခုလိုတွန်းတွန်းကြဲကြဲအသုံးပြုကြနေပါဘူး။ဈေးသွားရဆိုရင်ကျိန်ဆွဲခြင်းပါဆွဲခြင်းဒါမှမဟုတ်နှီးချင်းလေးတွေကိုယူသွားရပြီးဝယ်ဓာတ်များတွေကိုရှင်းနေထည့်ဆွဲရပါတယ်ဈေးရွက်တွေကလည်းအသားငါဟင်းဒီဟင်းရွက်တွေကိုအင်ဘတ်တွေနဲ့ထုတ်ပိုးပြီးနှီးနဲ့စီနောင်ပေးကြသလိုစားစရာတွေဝယ်ရင်လည်းငါပြောရတဲ့နဲ့ထည့်ပေးကြပါတယ်ကောင်းချင်မောင်းတို့မုံမောင်းတို့လိုစားစရာတွေဆိုရင်လည်းငါပြောရတဲ့နဲ့လေးပါတင်းနေတဲ့အတွက်အရသာရှိလာပါတယ်အင်ဘတ်ငါပြောဘတ်တွေတုံးတဲ့ကြိုးကျစုကတဘာပုံရှင်ကိုညဉ့်ညံ့မှုမဖြစ်စေပဲဆွတ်ဖြစ်အင်ဘတ်ငါပြောဘတ်အမိုက်တွေကအမြန်ဆွေးမြေ့လဲပါတယ်အဘယ်ရီကိုဆိုင်မှာမတောက်ဘဲနဲ့အိမ်မှာတက်ဖို့တော့ဝယ်တယ်ဆိုရင်လည်းတန်ကြိုင်ဒါမှမဟုတ်တက်ဖူးတလုံးကိုယူသွားရပါတယ်။လက်ဖက်ရည်ရောင်တို့ကတန်ကြိုင်နဲ့ထည့်ပေးတက်ဖူးနဲ့ထည့်ပေးတာပါ။တက်ဖူးနဲ့ထည့်ထားတာဖြစ်လို့ဖိတ်မှာဆင်မှာမစိုးရင်ရတဲ့အပြင်ပယ်ရှင်တောက်တောက်ပုံနွေးနေပါတယ်။နောက်ပြီးတည်င်းစာအဟောင်းစက်ကူအဟောင်းတွေကိုသုံးပြီးထုတ်ဖို့ပေးခဲ့တာကိုလည်းမှတ်မိနေပါတယ်။စေကန်းတွေကဆေးတွေထုတ်ပေးရမှာဖြစ်ဖြစ်ဆန်နှုံးမဆက်လာစတဲ့ဟင်းကပ်မွေးကြိုင်တွေထုတ်ပေးရမှာဖြစ်ဖြစ်အသုံးပြုကြပါတယ်။plastic အသုံးပြုမှုမြပြလာပြီးတဲ့နောက်မှာတော့ကျွန်တော်တို့ရဲ့နေ့စဉ်လူနေမှုဘဝထဲမှာကျွတ်ကျွတ်တွေကနေရာယူလာပါတော့တယ်။ဈေးသွားရင်ဈေးဆွဲခြင်းဒါမှမဟုတ်ဆွဲခြင်းတွေကိုယူလာကြမလို့တဲ့အတွက်အလောက်ရှုပ်တက်တာတွေလုပ်ထင်းစရာပါ။အသားဝင်ရင်ကျွတ်ကျွတ်အိတ်တစ်လုံး၊အသူရဝင်ရင်ကျွတ်ကျွတ်အိတ်တစ်လုံး၊ဆက်နှဲမဆလာငပိစတာတွေအတွက်ကျွတ်ကျွတ်အိတ်တစ်လုံးစီစတဲ့ဖြင့်အိတ်တွေဆွဲပြီးတော့အိမ်ပြန်လာရအောင်ပါပဲ။ပြီးတော့လက်ဖက်ရည်ကော်ဖီတို့ကိုကျွတ်ကျွတ်တွေထည့်ပြီးတော့ရောင်းချလာတာကြောင့်ပါဆယ်ဆိုတဲ့ဇာတ်ကလည်းခက်စားလာပါလေ။ခါဆွဲကြော်ကြံကြော်တွေဝယ်မယ်ဆိုရင်လည်းအရင်ကငါပြောရွယ်အင်ဘတ်တွေအစားကျွတ်ကျွတ်တွေထည့်ထည့်ပြီးတော့ရောင်းချလာပါရောင်းချလာကြပါလေအဲ့တဲ့အိမ်မှာ plastic နဲ့လုတ်ကင်းတဲ့ပစ္စည်းကလည်းခက်ချာချာပါပဲတပုတ်တန်တောက်ရီခွက်ချိုးရီခွက်ရေတန့်ဘူးသမဲစားပကံတွေကအစား plastic နဲ့ပြုလုပ်ထားတာဖြစ်ပါလေညီဦးထဲမှာရေထဲထောက်တဲ့အင်ဂျီမှုကရှိနေသေးပေမဲ့လည်းအများစုကရေတန့်ဘူးကိုပဲအမှားယူသတ်သုံးကြတာပုံများလာပါလေရေတန့်ဘူးအကြီးအသေးအလုံးဟာ plastic နဲ့ပြုလုပ်ထားတာဖြစ်ပြီးတော့တွိုင်းလိုက်ရင်ရေဆိုင်ရင်အလွယ်တကူဝယ်တော့နိုင်ဖို့ရေတံမှုတွေကလေးခွက်ထဲမှာတွင်ကျလာပါတော့တယ်။အိမ်မှာသုံးတဲ့ရေတံမှုကြီးလမ်းသွားရင်သွားရတဲ့ရေတံမှုတွေတစ်ခါတော့ရေတံမှုငယ်တွေဟာ plastic နဲ့ပြုလုပ်ထားတာဖြစ်လို့သူတို့ကိုဆွံ့ပြရမှာစနစ်တကျဆွံ့ပြဖို့အရေးကြီးပါတယ်။အထူးသဖြင့်ရေတံမှုတွေဘူးခွန်တွေကိုရေမြောင်းတွေထဲမှာဆွံ့ပြတာလမ်းဘေးမှာအလွယ်တကူဆွံ့ပြတတ်ကြတာများပါပဲ။အဲ့ဒီ plastic ဘူးခွန်တွေ plastic အိတ်တွေကရေစည်းရေလာကိုပိတ်ဆို့စေပြီးမိုးရတဲ့အခါဒီကြီးရေရှင်တာတွေမကြကနာဖြစ်ပေါ်စေတာတွေ့ရပါတယ်။ plastic မှာပါဝင်တဲ့ဓာတ်ပစ္စည်းတွေကပူနွေးတဲ့လက်ဖက်ရေ၊ coffee ၊ခေါက်ဆွဲ၊ကြာစံ၊မွှင်းငါစတဲ့အစားအစာတွေနဲ့ထိတွေ့ရင်ဓာတ်ပြည့်ပြောင်းဝင်နိုင်ပြီးတော့အဲ့ဒီဓာတ်ပြည့်ပြောင်းဝင်မှုကိုစားသုံးမိပါကစားသုံးသူရဲ့ကျန်းမာရေးကိုလည်းဆိုးရွားစွာထိခိုက်စေနိုင်ပြီးတော့ကင်းစာပါဝင်အသက်ရှင်လမ်းကြောင်းဆိုင်ရာအခြားသောနာသာရှိရောဂါမျိုးမျိုးကိုလည်းဖြစ်ပေါ်စေနိုင်တာကြောင့်အထူးသတိပြုသင့်ပါတယ်။
ကံကောင်းစွာဖြင့်ပြန်လည်တုံးချသည့်နီလန်သည်ဒီပလတ်စတစ်တွေကိုမြေထဲကိုစွန့်ပစ်မိအရေးနှင့်နောက်ထပ်အထက်တက်သောပလတ်စတစ်များထုတ်လုပ်မှုကိုရှော့ချနိုင်ပါသည်ပြန်လည်တုံးချနိုင်သည့်ဆိုသည့်တရိကံပုံစံတစ်စိတ်ကထားတွေကိုကြည့်ချင်းဖြင့်သင်ဟာပြန်လည်တုံးချနိုင်သည့်ပလတ်စတစ်ဆိုတာသိရှိနိုင်ပါသည်ဒါအပြင်နံပါတ်များအတူကော့ဆလုံးလေးများနှင့်ဘူးများအရှိတနေရာတွင်ဖော်ပြထားတွေကိုလည်းတွေ့နိုင်ပါသည်အရှိမှကျွန်တော်တကယ်ကြီးပြောပြသွားခဲ့သောအကြောင်းအရာအလုံးကိုခြုံငုံပြီးပြောမယ်ဆိုရင်ပလတ်စတစ်ကိုရှော့သုံးဖို့ပါပဲပလတ်စတစ်ကိုရှော့သုံးလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့လူနေမှုဘဝနဲ့ကျွန်တော်တို့ရဲ့တဘာဝပတ်ဝန်းကျင်ကိုလည်းထိခိုက်ဆိုးရုံမှာပူနေစရာမလိုတော့ပါဘူးဒါကြောင့်ပလတ်စတစ်ကိုတတ်နိုင်သမျှဖြစ်နိုင်သမျှရှော့သုံးစေခြင်းလိုပါတယ်အဆုံးထိလိုက်ပါကြည့်ရှုနားဆင်ပေးခဲ့တော့မိဘပြည်သူများနဲ့ဆရာဆရာမများကျောင်းသားကျောင်းသူများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ